အလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်ကြောင်းအားကတော့မြန်မာကိုပိုင်ဂျူတုဇူလိုင်လ24ရက်နေ့တွင်လွှတ်တင်တော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီအကြောင်းအရာမပြောပြခင်ကျွန်တော်ရဲ့ရန်ကုန်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါအောင်ခင်ဗျာမြန်မာနိုင်ငံရဲ့ကိုပိုင်ဂျူတုတစ်ခုဖြစ်တဲ့မြန်မာ SAF2 ကိုပြီးခဲ့တဲ့ဇွန်လအတွင်းမှာလွှတ်တင်ဖို့စီစဉ်ခဲ့တာဖြစ်ပေမဲ့အကြောင်းမျိုးကြောင့်နှောင့်နှေးခဲ့ပြီးလာမယ့်ဇူလိုင်လ24ရက်နေ့မှာတော့ပြင်သစ်နိုင်ငံ Aryan Space Lens ကနေတဆင်လွှတ်တင်တော့မှာဖြစ်တယ်လို့သိရပါတယ်ဒီဂျူတုအတွက်စုစုပေါင်း3000ကျော်ကတော့ဒေါ်လာ155.8 တန်းရှိတယ်လို့သိရပါတယ်မြန်မာတို့ရဲ့စက်တဲ့ကြီးနဲ့စိုက်ဖာလုံခြုံရေးဆိုင်ရာဝန်ကြီးဌာနက Global CN Marketing Limited နဲ့2018ဇွန်လ10ရက်နေ့ကစတင်လက်မှတ်ရေးထိုးပြီးအကောင့်ထည့်ဖို့ခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့ဒီ project ကို installment နဲ့အကောင့်ထည့်ဖို့ရခြင်းလည်းဖြစ်ပါတယ်ဒေါ်လာ155.8 တန်းနဲ့က30ရာခိုင်နှုန်းကို2018ခုနှစ်အတွင်းမှာနှစ်ခါခွဲယခု2019ခုနှစ်မှာ50ရာခိုင်နှုန်းကို4ခါခွဲပေးထားတာဖြစ်ပြီးနောက်ဆုံးကျန်တဲ့20ရာခိုင်နှုန်းကိုတော့2020ခုနှစ်မှာနှစ်ခါခွဲပြည့်မယ်ဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။ဒါကိုတော့ Global New Life of Myanmar ရဲ့တရားဝင် website မှာဖော်ပြထားတာလည်းဖြစ်ပါတယ်။ဒီမြန်မာစက်တူကို American နိုင်ငံ Palo Alto မှာတည်ဆောက်ခဲ့တာဖြစ်ပြီးသူ့ရဲ့ရည်ရွယ်ချက်က Africa ဥရောပအရှေ့အလယ်ပိုင်းနဲ့အာရှတစ်ခွင်မှာမြန်နှောင်းမြင့် video ဖြန့်ချိရေးဝန်ဆောင်မှုပေးရဖို့ဖြစ်တယ်လို့ Transcon New Channel ရဲ့ Facebook မှာဖော်ပြထားပါတယ်။သူရဲ့ Masters Technology Company ကပိုင်ဆိုင်တဲ့ Intelsat 902 ဂျိုတုနဲ့အတူလိုက်ပါသွားမှာဖြစ်ပြီးတက်တန်းအဖြစ်အနည်းဆုံး19နှစ်ခန့်ကြာရှည်လိမ့်မယ်လို့ခန့်မှန်းထားပါတယ်။မြန်မာ SAT 2အပေါ်မှာ C band နဲ့ KU band နှစ်မျိုးလုံးပါဝင်ပြီးတော့ကမ္ဘာပေါ်ကမြန်မာနဲ့သက်ဆိုင်တဲ့ဆက်သွယ်ရေး operator များနဲ့စွမ်းအင်မြန်တုံးကိုတိုးမြှင့်ပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့မြန်မာကိုပိုင်ဂျူတုဇူလိုင်24ရက်နေ့တွင်လွှတ်တင်တော့မယ်ဆိုတဲ့သတင်းကိုရန်ကုန်တိုင်းပြည်သူများအားလုံးနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့မိမိတို့ရဲ့ထင်မြင်ချက်တွေကိုလည်းကွန်မန့်မှာပါဝင်ဆွေးနွေးပြီးတော့မှတ်ပေးသွားလို့ရပါတယ်။ကျွန်တော်ရန်ကုန်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြား video တွေမြဲနေတင်ဆက်နေကြတဲ့ကြောင့်ကျွန်တော်ရန်ကုန်တိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube မှာမြဲနေ video တွေစောင့်ကြည့်နိုင်ဖို့အတွက်တော့ကျွန်တော်ရဲ့ရန်ကုန်တိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။